မန္တလေးမြို့မှာဟာအောင်မြင်မြို့နယ်မှာဒီဇင်ဘာလ17ရက်နေ့ကဖွင့်လှစ်လိုက်တဲ့ဒေသန္တရကျန်းမာရေးဌာနမှာဖျားနာနေသူတွေအတွက်တရက်နှစ်ကြိမ်စည်းကမ်းဖွင့်လှစ်ပြီးစေကူတမှုပေးသွားမယ်လို့သိရပါဗျ။မန္တလေးမြို့မှာဒေသန္တရစည်းကမ်းတွေကိုပိုးတွေ့နှုံပြန်လည်ကျဆင်းသွားတာကြောင့်ပြန်လည်ပိတ်ထားခဲ့တာပါ။စက်တင်ဘာလကစပြီးပိုးတွေ့နှုံပိုမိုများလာတာကြောင့်ဒေသန္တရစည်းကမ်းတွေကိုပြန်လည်ဖွင့်လှစ်ခဲ့ပါဗျ။စက်တင်ဘာလ9ရက်နေ့ကနေဖီဗာကလင်းကွေကိုပြန်လည်ဖွင့်လှစ်ခဲ့ပြီးဒီဇင်ဘာလ15ရက်နေ့အထိဖျားနာသူ1100ကျော်လာရောက်ပြသခဲ့တယ်လို့သိရပါဗျ။အဲ့ဒီထဲကနေဆေးရုံကြီးကို350ဦးလွှဲပြောင်းပေးခဲ့ပြီးအဲ့ဒီထဲကနေ48ရာခိုင်နှုန်းကျော်မှာပိုးတွေးရှိခဲ့တယ်လို့ဒေါက်တာခင်မောင်ကျော်ကပြောပါဗျ။မဟာအောင်မြင်မြို့နယ်ကဖီဗာကလင်းမှာမိုဘိုင်းဆွပ်တင်းလည်းရှိပြီးအစိုးရတာဝန်ရှိသူတွေကတရားဝင်ခွင့်ပြုမယ်ဆိုရင်တော့ခရီးသွားလာလူတွေကိုစစ်ပေးနိုင်တဲ့အနေအထားရှိတယ်လို့လည်းသိရပါဗျခင်ဗျာ။